ကစားသမားတွေကိုအော်ပရှင်အနေနဲ့စောင့်ကြည့်မလဲဒါပေမဲ့တဖက်မှာတော့ဒီလီရဲ့ချက်ကျူရီရှင်းအခြေမပြေတဲ့အခါမှာတဖြည်းဖြည်းနဲ့ဒါဂျူလက်စ်ကွန်ဒီရဲ့ချက်ကျူရီရှင်းလေးတွေနည်းနည်းလေးစပေါ်ဝင်တဲ့လို့ရပိုးရည်ကြီးတဲ့ချက်ရရတော့ချက်စီးတဲ့ပြန်ပြီးတော့အာယုံဆိုင်လာတဲ့အင်တာလီတော့ရှိတယ်ဗျဆိုတော့ကိုချက်စီတော်တော်ကိုဒီရာဒီမှာကန်ခေပါလားလို့ကျွန်တော်အနေနဲ့တွေးမိတယ